ကျေးဇူးတော်ရှင်နဲ့ဖျားကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီတစ်ပတ်မှာလည်းကိုရောရှိနေတဲ့ဆိုတဲ့ချင်းအဖြစ်ဖျားကိုချီးမွမ်းချင်ပါတယ်ရင်ဆိုင်ရလေခက်ခဲပြဿနာများတင်ကြုံတွေ့လေလေရာရာကိုပိုက်တာသူကိုရောရှိနေတယ်ရာဒုက္ခတွေသူဖြစ်ရှင်ရဲ့ဒီလိုထစ်ချင်ပြီးဖို့မေလို့အာမီနီလာလေချစ်ချင်မြတ်တာရှင်ကိုလိုရှိနေတယ်ခံစားရဒုက္ခတွေသူဖြစ်ရှင်ရဲ့กูโดนยิ่งนาทีขันใจบีบาดูดีเลยจีจูโรเจ้าลาไม่ได้นาเก็บจนมูโรบากูรอชีเดကိုရဆိုင်ရလေခက်ခဲပြဿနာများတင်ကြုံတွေ့လေလေရာရာကိုပိုက်တာသူကိုရောရှိနေတယ်ခံစားရဒုက္ခတွေသူဖြစ်ရှင်ရဲ့ချင်ပြီးဖို့မေလို့အာငင်းနေပြီလားလေချစ်ချင်မြတ်တာရှင်ကိုရောရှိနေတယ်တနာလေးရှိကရဲ့ပေါ်ပြပေးတယ်Joy unity, Kandayadi, Barudi Lone, Jiguro Jana, Loving again, Kurova, Kuroshi, Channel de viaje por que se continue mazi.
အားလုံးပဲမင်္ဂလာပါဒီနေ့ဘုရားသခင်ပြင်ဆင်ပေးတဲ့ဒီထိုးနဲ့မြတ်မြတ်ပြင်လဲပြီးတော့ဘုရားသခင်နှုတ်ကပတ်တော်အားဖြစ်ခွန်အားယူဖို့ရန်အတွက်ပြင်ဆင်ပေးတဲ့ယေရှုဖျားနာမတာယူပုံကြည်ပါစေကျွန်တော်အရင်တစ်ပတ်ကအဆက်ပေါ့နော်လောက်ဒီကိအတင်းတော်မှာရှိတဲ့တင်းသူတင်းသားတွေကိုအကြံဉာဏ်ပေးတဲ့၅ချက်ရှိတယ်အဲ့၅ချက်မှာအရင်တစ်ပတ်ကကျွန်တော်၃ချက်ပြောပြီးသွားပြီဖြစ်တယ်အထူးသဖြင့်တော့ယုံကြည်ခြင်းရှိဖို့ရန်အတွက်ယေရှုခရစ်တော်ကိုယုံတင်ဝတ်ဆင်ဖို့ရန်အတွက်ပြီးတော့တန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝဖို့ရန်အတွက်ဆိုပြီးတော့ကျွန်တော်၃ချက်ပြောပြီးသွားပြီဖြစ်တယ်ဆိုတော့ဒီတစ်ပတ်မှာကျွန်တော်ကြံတဲ့2ချက်လေးပေါ့နော်အခန်းငယ်16နဲ့အခန်းငယ်20မှာရှိတဲ့အချက်2ချက်ကိုကျွန်တော်ဒီနေ့ပြန်လဲပြီးတော့ခွန်အားပေးသွားမှာဖြစ်ပါတယ်ပထမဆုံးချက်အနေနဲ့ကျွန်တော်ဒီနေ့ကြံပိုက်ပြန်ပြီးတော့ဖတ်ပါမယ်ဗျာဒိတ်အခန်းကြီး3အခန်းငယ်19 20ငါချစ်သည်မြတ်သောသူတို့၏အပြစ်ကိုငါစစ်ဆေး၍သူတို့ကိုဆုံးမတတ်၏ထို့ကြောင့်ကိုယ်စိတ်ကိုနိုးစော်လောနောင်တရလောငါသည်တကားရှိမှရက်၍ခောက်လျက်နေ၏အကျဉ်သူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အပ်ထိုသူရှိရသောငါဝင်၍သူနှင့်အတူစားတောက်မည်သူသည်လည်းငါနှင့်အတူစားတောက်လိမ့်မည်ကြာနာရတဲ့ဘုရားသခင်နှုတ်ကပတ်တော်ရောက်စီတဲ့အတွက်ဘုရားရှင်ကောင်းခြင်းနဲ့ချပေးပါစေဆိုဒီညမှာကျွန်တော်အချက်2ချက်အနေနဲ့ကြုံတွေ့ရတာဖြစ်တယ်ပထမချက်ကကျတော့ဘုရားသခင်သည်သူ့ရဲ့ချစ်တော်သူတွေကိုဆုံးမတတ်တယ်ဆိုတဲ့အချက်နဲ့ဘုရားသခင်ကကျွန်တော်ကိုအမြဲတမ်းကျွန်တော်ရဲ့နှလုံးတကားကိုအမြဲတမ်းခောက်နေတယ်ကျွန်တော်ကိုအမြဲတမ်းခေါ်နေတယ်သူနဲ့အတူမိတ်သားဖွဲ့ပြီးလို့သူနဲ့အတူနေဖို့ရန်အတွက်အမြဲတမ်းခေါ်နေတယ်ဆိုတဲ့2ချက်အဖြစ်ဒီနေ့လောက်ဒီကအတင်းတော်ကိုအကြံဉာဏ်ပေးတာဖြစ်တယ်သူနိတူကျွန်တော်အားလုံးကိုလည်းဒီနေ့အကြံဉာဏ်ပေးတာဖြစ်တယ်ဆိုတော့နားထောင်တော့သူအားလုံးရဲ့တက်တာမှာဘုရားသခင်ကနေပြီးတော့အကြံဉာဏ်ပေးတဲ့အရာဘုရားသခင်ကနေပြီးတော့ကျွန်တော်ကိုပြောတဲ့စကားလုံးလေးဖြစ်ပါတယ်အဲ့ဒါကိုနာယူပြီးတော့ကျွန်တော်သူ့ကိုပြန်ပြီးတော့ response ပေးမယ်ပြန်ပြီးတော့နားထောင်ပေးမယ်ဆိုတော့ကျွန်တော်ရဲ့တက်တာဟာပြည့်စုံသောအတက်တာရရှိမယ်ဆိုတော့ကိုဒီနေ့ကျွန်တော်ခွန်အားပေးချင်တာဖြစ်တယ်ဆိုတော့ပထမဆုံးချက်အနေနဲ့ကျွန်တော်တွေ့ရတဲ့အရာကငါချစ်သည်မြတ်သောသူတို့ကိုသူတို့ရဲ့အပြစ်များကိုစစ်ကြော၍သူတို့ကိုငါဆုံးမတတ်သည်လို့ပြောထားတာဖြစ်တယ်ဆိုတော့ကျွန်တော်ဓမ္မဟောင်းမှာလည်းကျွန်တော်တုတ်တန်ခန်းကြီး3ခန်းငယ်7မှာလည်းကျွန်တော်တွေ့ရတာဖြစ်တယ်ဘုရားသခင်ဒီချစ်တော်မူသောသူတို့ကိုဆုံးမတော်မူတတ်၏နှစ်သက်တော်မူသည်မြတ်သောသူတို့ကိုဒဏ်ခတ်တော်မူ၏လို့ပြောထားတာဖြစ်တယ်ပြီးတော့ထိုစကလုံးကိုပဲဒီ proverb ဒီတုတ်တန်ခန်းကြီး3ခန်းငယ်7မှာရေးသားထားတဲ့အရာကိုပဲကျွန်တော်ဟေဘဲအခန်းကြီး7အခန်းငယ်6မှာကျွန်တော်တွေ့ရတာဖြစ်တယ်ဒါပေမဲ့ခန်းငယ်6မှာရေးသားထားတဲ့အရာမတူတဲ့အချက်လေးကျွန်တော်ဒီဗမာကျမ်းစာမှာကျတော့ကျွန်တော်တွေ့ရတဲ့အရာကထာဝရဘုရားဒီချစ်တော်မူသောသူတို့ကိုဆုံးမတော်မူတတ်၏ဒီတုတ်တန်မှာကျတော့နှစ်သက်တော်မူသောသားတို့ကိုဒဏ်ခတ်တော်မူတတ်၏လို့တုံးတယ်ဒါပေမဲ့ဒီဟီဘဲမှာကျတော့လက်ခံတော်မူသူသမျှသောသားတို့ကိုဒဏ်ခတ်တော်မူတတ်၏လို့ပြောထားတာဖြစ်တယ်ဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်ပြောချင်တာကကျွန်တော်ဘုရားသခင်ကသူ့ရဲ့သားတွေကိုကောင်းဖို့ရန်အတွက်ဆုံးမတတ်တယ်ဆိုတော့ကိုကျွန်တော်သိစေချင်တာဖြစ်တယ်ဆိုတော့အထူးသဖြင့်တော့ကျွန်တော်ဒီဟီဘဲအခန်းကြီး6အောက်ပိုင်းအခန်းကြီး9အခန်းငယ်အခန်းငယ်8ကိုဆက်ပြီးတော့ဖတ်မယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်။တင်တို့ဒီဆုံးမတော်မူခြင်းကိုခံရလင်သားတို့ကိုပြုတ်တကယ်လို့ဘုရားသခင်ဒီတင်တို့ကိုပြုတ်တော်မူ၏အကြောင်းမူကားအဘမဆုံးမသောသားတစ်စုံတစ်ယောက်ရှိသလော။သားအပေါင်းတို့ဒီခံတတော်ဆုံးမခြင်းကိုတင်တို့ဒီမခံဘဲနေလင်မင်းဦးမင်းလွင်သားဖြစ်ကြ၏လို့သားအရင်မဟုတ်ဘူးမင်းဦးမင်းလွင်သားဖြစ်ကြ၏ဆိုပြီးတော့ရေဘဲမှာပြောထားတာဖြစ်တယ်ဆိုတော့ဘုရားသခင်ရဲ့ဒဏ်ခတ်ခြင်းပြောမယ်ဆိုတော့ဘုရားသခင်ရဲ့ဆုံးမခြင်းကိုကျုပ်ခံမှတာလေဘုရားသခင်ရဲ့သားရင်းတွေဖြစ်မယ်ဆိုပြီးတော့ပြောထားတာဖြစ်တယ်ပြီးတော့ယောမခန်းကြီး8ခန်းငယ်14မှာဆိုရင်ဘလို့တွေ့ရလဲဆိုဘုရားသခင်ဝိညာဉ်တော်ဆုံးမပဲ့ပင်တော်မူသမျှသောသူတို့ဒီဘုရားသခင်သားဖြစ်ကြ၏ဟာလေလုယာကျမ်းနာရတဲ့ဘုရားသခင်နှုတ်ကပတ်တော်ရောက်စီတဲ့အတွက်ဘုရားရှင်ကောင်းချီးပေးပါစေဆိုတော့ဘုရားသခင်ကသူ့ရဲ့လူတွေကိုအမြဲတမ်းဆုံးမတတ်တာဖြစ်တယ်။အဲ့ဒီလိုဆုံးမချင်းခံတဲ့သူတာလင်လဲဘုရားတကယ်သားဖြစ်တယ်လို့လဲယောမမှာပြန်ပြီးတော့ပြောထားတာဖြစ်တယ်။ဆိုတော့ကျွန်တော်တို့ကဘုရားတကယ်ဆုံးမချင်းဘယ်လိုခံမလဲ။ပြီးတော့ဘုရားတကယ်ဆုံးမချင်းကိုဘုရားတကယ်လူတွေကဘယ်လိုခံခဲ့ကြလဲ။ကျွန်တော်တို့ဒီဣသေလလူမျိုးတွေကိုကျွန်တော်ကြည့်မယ်ဆိုတော့ဣသေလလူမျိုးရဲ့တမိုင်းတစ်လျှောက်လုံးမှာကျွန်တော်တွေ့ရတာဖြစ်တယ်။ဣသေလလူမျိုးတွေကဘာလို့ဘာဘလုံပြည်မှာနှစ်ပေါင်း80လုံးကြုံခံခဲ့ရလဲ။ ဣသရေလလူမျိုးတွေကဆီးရီးယားလက်အောက်မှာဘာလို့ကြုံခံခဲ့ရတယ်ဘုရားသခင်ကသူတို့ကိုဆုံးမတာဖြစ်တယ်ဘုရားသခင်ကနေပြီးတော့ငါ့ကိုပဲကိုးကွယ်ပါရုပ်တုစင်းတုကိုမကိုးကွယ်ပါနဲ့ဆိုပြီးအခါခါသူ့ရဲ့ prophet တွေကိုဆေလွတ်ပြီးတော့သူကအမြဲတမ်းကြိုတင်ပြီးတော့ပြောတယ်သို့ပေမဲ့လည်းဣသေလလူမျိုးတွေကသူတို့ဖခမဲတော်ဘုရားသခင်ရဲ့စကားကို
လက်မခံဘူးဆက်ပြီးတော့သူတို့ရဲ့ဒီလှုပ်တဲ့ဒီတိုင်းတပါလူတွေနဲ့အတူဒီရုပ်တုတွေကိုကိုးကွယ်တယ်မကောင်းတဲ့အကျင့်တွေကိုလှုပ်တဲ့အချိန်မှာဘုရားသခင်ကနေပြီးတော့သူတို့ဆုံးမလိုက်တယ်သူတို့ရဲ့ဆုံးမတဲ့အရာကဘာလဲသူတို့ကိုတခြားတပါးသောလူတွေရဲ့လက်ထဲမှာအပ်လိုက်တယ်တခြားတပါးသောလူတွေရဲ့ဂျွန်တဲ့ကိုရောက်သွားတာဖြစ်တယ်ဒါပေမဲ့သူတို့ဣတိလလူမျိုးတွေပြန်ပြီးတော့အောက်မေ့ပြီးတော့ဘုရားသခင်ကိုပြန်ပြီးတော့ခေါ်ဟက်တဲ့အချိန်မှာဘုရားသခင်ပြန်နာညောင်းပြီးတော့သူတို့ကိုဒီဂျွန်ဘွားကနေပြီးတော့ပြန်ပြီးတော့ကယ်နှုတ်ခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဒါကကျွန်တော်သူ့ရဲ့လူမျိုးဘုရားသခင်ကနေပြီးတော့ဒီဣတိလလူမျိုးတွေသူ့ရဲ့လူမျိုးတွေဖြစ်တဲ့အတွက်ကြောင့်ယေရှုဒီဘုရားသခင်ခမဲတော်ဘုရားသခင်အနေနဲ့သူကဒဏ်ခတ်တဲ့အရာဆုံးမတဲ့အရာမှာကျွန်တော်တွေ့ရတာဖြစ်တယ်တူတယောက်ချင်းမှာလည်းကျွန်တော်တွေ့ရတာဖြစ်တယ်ဒါပေမဲ့အချိန်အများကြီးမယူစေချင်တော့ကျွန်တော်အနေငယ်ပဲဒီနေ့ဒီဒဏ်ခတ်တဲ့အရာဒီဆုံးမချင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တယ်ပြီးတော့ကျွန်တော်ရဲ့အသက်တာတိုင်းမှာလည်းကျွန်တော်ဘုရားသခင်အဆုံးမချင်းကိုတော့ခံယူကြမယ်ခံစားခဲ့ဖူးမယ်လို့ကျွန်တော်ယုံကြည်တယ်ဥပမာအဖြစ်တချို့လူတွေဘုရားသခင်ကနေပြီးတော့သူရွေးနှုတ်တဲ့သူတွေသူ့ရဲ့လူတွေဆိုရင်အမြဲတမ်းမကောင်းသောအရာကိုမလုပ်ဖို့ရန်အတွက်ဥပမာအဖြစ်ဘုရားသခင်ကိုယုံကြည်တော့ယုံကြည်တယ်ဒါပေမဲ့ယုံကြည်သူချင်းမှာလည်းဘုရားသခင်သိတဲ့သူနဲ့မသိတဲ့သူကတော့ကွာတယ်ဘုရားသခင်သားနဲ့သားမဟုတ်တဲ့လူကတော့ကွာတယ်တချို့လူရကြတော့ခရိယန်ဖြစ်ပြီးမဲ့မကောင်းသောစီးပွားရေးကိုလုပ်ကြတယ်ဒါပေမဲ့တကယ်ဘုရားသခင်ရဲ့သားစစ်တွေကနေပြီးတော့အဲ့စီးပွားရေးကိုလှုပ်တဲ့အချိန်မှာဘာဖြစ်လဲဒဏ်ခတ်ချင်းခံရပေါ့ပြောရမယ်ဆိုဆုံးမချင်းခံရတယ်ဘာလို့ဖန်ဆီးချင်းခံရတယ်ဒါမှမဟုတ်မအောင်မြင်နိုင်ဘူးဖြစ်တယ်ဘာလို့လဲဘုရားသခင်ကမကောင်းသောအရာကိုသူ့ရဲ့လူတွေကိုမလှုပ်ခိုင်းစေခြင်းတဲ့အချိန်မှာဆုံးမတတ်တာဖြစ်တယ်အဲ့အချိန်ကျတော့သူတို့မှာဆုံးမှုတွေပေါ်တတ်တယ်သူအပြင်ကိုတချို့လူတွေကြတော့ဥပမာအရက်တောက်တဲ့သူတွေရှိမယ်ဆေးလိပ်တောက်တဲ့သူတွေအဲ့ဒါတွေကိုဘုရားသခင်ကနေပြီးတော့သူ့ရဲ့တချို့သောသူ့ရဲ့သားတွေကိုကြတော့သူကမတောက်စေချင်ဘူးဆုံးမစေချင်တယ်ဆိုရင်တော့သူတို့မှာဒဏ်ရတတ်တယ်တခါကျရင်လည်းကျွန်တော်လည်းစဉ်းစားတယ်လူတွေကသူတို့ငယ်ဥမာ19 20လောက်ကလေးကနေတချို့ဆို15လောက်ကလေးကနေကိုဆေးလိုက်တောက်ကြတယ်အရက်တွေတောက်ကြတယ်ဘာမှမဖြစ်ကြဘူးဒါပေမဲ့တချို့ကြတော့နည်းနည်းလေးတောက်တာနဲ့ကိုတခါတည်းနဲ့ effect ဖြစ်တယ်ဥပမာကျွန်တော်ရဲ့တက်တာမှာဆိုရင်ကျွန်တော်ကဆေးလိပ်ကျွန်တော်လဲတောက်တယ်ဒီအမှုတော်ဆောင်မဝင်ခင်တော့ပေါ့နော်ဆေးလိပ်တောက်တယ်ဒါပေမဲ့ကျွန်တော်က3လလောက်ပဲတောက်ရသေးတယ်ကျွန်တော်ရဲ့ဒီတတွေးမှာတွေးပါလာတယ်အဲ့နောက်ပိုင်းကနေပြီးတော့ဘုရားသခင်ကကျွန်တော်ကိုဆုံးမလိုက်တာပဲဆိုပြီးကျွန်တော်ပြန်မတောက်တော့လူတွေကကျွန်တော်ဘယ်လောက်ပဲနှစ်ပေါင်းများစွာတောက်ပင်မဲ့သူတို့မှာဘာပြဿနာမှမရှိဘူးဒါပေမဲ့ကျွန်တော်မှာတော့ပြဿနာရှိတယ်ဒီတတွေးမှာတွေးရှိတယ်အဲ့ဒါကဘုရားသခင်ရဲ့ဆုံးမခြင်းဆိုပြီးကိုခံယူတဲ့ချိန်မှာလုံးဝမတောက်တော့ဘူးထူကောင်းပဲဒီတို့ဗျာဒိတ်အခန်းကြီး3မှာလဲသူကဗာပြောထားတယ်ထို့ကြောင့်ကိုနိုးဆော်လို့နောင်တရလို့ပြောထားတာဖြစ်တယ်ဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုဆုံးမပြီးဆိုတော့ကိုသိပြီးဆိုတော့နောင်တရမယ်စင်ချင်းရမယ်နောက်တစ်ခါမလုပ်ဖို့ရန်အတွက်ကျွန်တော်အားယူရမှာဖြစ်တယ်ဆိုတော့ဘယ်လိုနည်းနဲ့ကျွန်တော်ကိုဆုံးမမလဲတော့ကျွန်တော်တယောက်နဲ့တယောက်ဆုံးမချင်းတော့မတူတချို့လူတွေကျွန်တော်နေမကောင်းချင်းအဖြစ်ဆုံးမမယ်တချို့လူတွေစီးပွားရေးကိုဘလို့ပဲလုပ်မအောင်မြင်ချင်နေပြီးတော့ဆုံးမမယ်တချို့တွေကြတော့မိဘအဖြစ်တော့အမျိုးမျိုးနဲ့ဆုံးမမှာဖြစ်တယ်ဆိုတော့ဆုံးမတဲ့အရာကဘာဖြစ်လဲသူ့ကိုမကောင်းသောအရာမှာမကောင်းသောနေရာမှာမနစ်မွန်းစေခြင်းလို့ဘုရားသခင်ဆုံးမတတ်တာဖြစ်တယ်အထူးသဖြင့်သူ့ရဲ့လူတွေကိုသူကချစ်တဲ့အတွက်ကြောင့်ဆုံးမတယ်လို့ကျမ်းစာထဲမှာလည်းကျွန်တော်ခုနဖော်ပြပြီးပြီဖြစ်တယ်အဲဒါကြောင့်ကျွန်တော်ဘုရားသခင်ရဲ့ချစ်တဲ့လူတွေအမှန်တကယ်ဖြစ်မယ်ဆိုရင်တခါကျရင်တော့ဘုရားသခင်ဒဏ်ခတ်ခြင်းပြောမယ်ဆိုရင်ဘုရားသခင်ဆုံးမခြင်းခံဖူးမှာဖြစ်တယ်အဲ့ခံတဲ့အချိန်မှာမငြင်းညို့ပဲနဲ့နောင်တရပြီးတော့ဘုရားသခင်စီမှာပြန်ပြီးတော့လှည့်မယ်ဆိုတော့ဘုရားသခင်ကကျွန်တော်ကိုအမြဲတမ်း welcome ပေးမှာဖြစ်တယ်တချို့လူတွေကြတော့ရှိတယ်ဆုံးမတဲ့အချိန်မှာဒါမှမဟုတ်ဒီမကောင်းတဲ့အရာမှာပျော်မွေ့ပြီးတော့ကိုစိတ်ထဲမှာမလုံပဲနဲ့ဘုရားသခင်စီမှာပြန်လှည့်လာရပြီးတော့နောင်တရပို့ရန်အတွက်တွန့်တုံနေတဲ့လူတွေရှိတယ်အဲ့လိုမျိုးတွန့်တုံရင်းနဲ့ဘုရားသခင်စီမှာနောင်တမရတွိုင်းနဲ့ကျွန်တော်တခြားနေရာကိုကျွန်တော်ရောက်သွားနိုင်တယ်အားကြောင့်တခါကြရင်တော့ကျွန်တော်ဘယ်လိုပဲဖြစ်ဘုရားသခင်ကချစ်ချင်းမေတ္တာပြည့်ဝတဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကနေဘုရားသခင်ကနေပြီးတော့ဆုံးမတဲ့အချိန်မှာသူ့စီကိုကျွန်တော်ပြန်လှည့်သွားလိုက်တဲ့အချိန်မှာဘုရားသခင်အမြဲတမ်းကျွန်တော်ကို welcome ဖြစ်တယ်ဆိုတော့ကျွန်တော်အရောက်စီတိုင်းကိုသိစေခြင်းတဲ့ကိုကနောက်ကျပြီးတော့ဘယ်လိုပြောနောက်တခါကျရင်တော့ကျွန်တော်တို့ကအပြစ်လုပ်တယ်ဆိုကိုတီးတဲ့ချိန်မှာဘုရားနဲ့ပို့ပြီးတော့ဝေးတတ်တယ်ဒါကစာတန်ရဲ့အလုပ်ပါအဲ့အရာကိုကျွန်တော်ဖယ်ရှားဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဘုရားသခင်ကတော့အမြဲတမ်း welcome ဖြစ်တယ်ဆိုတော့အရောက်စီတိုင်းအထက်ပန်းပြီးတော့သိစေခြင်းတယ်ပြီးတော့အဲ့ဒါကကျွန်တော်ပထမချက်အနေနဲ့ကျွန်တော်ဒီနေ့ပြောချင်တယ်ဒုတိယချက်အနေနဲ့ကကြတော့ကျွန်တော်တကားရှိမှငါ
ငါဒီတကားရှိမှရက်၍ခောက်လျက်နေအကျဉ်သူသည်ငါရဲ့တန်ကိုကြား၍တကားကိုဖွင့်ဟန်ထိုသူရှိရန်တော့ငါဝင်း၍သူနှင့်အတူငါစားတော့မည်သူသည်လည်းငါနှင့်အတူစားတော့မည်ကြားနာရတဲ့ဖျားတခင်တော့ပတ်တော့ရောက်စီတဲ့အတွက်ဖျားရှင်ကောင်းကြီးပေးပါစေဒီနေ့ကျွန်တော်တော့ရှောက်ပေါ့နော်ဒီတစ်ပတ်တွေကျွန်တော်အသင်းတော်9ပါးအကြောင်းကိုဒီနေ့ကျွန်တော်ဝေငှတာဖြစ်တယ် AD 1ကနေပြီးအခုလက်ရှိချိန်အထိအကြောင်းကိုဒီ APEC အသင်းတော်ကနေတော်ကောင်စမိုရနာအသင်းတော်ကျွန်တော်ရှောက်တောက်ရှောက်သွားခဲ့တာဖြစ်တယ်ဆိုတော့ကျွန်တော်သွားတဲ့တောက်ရှောက်ဘောနော်ဒီအသင်းတော်9ပါးမှာဒီမယုံကြည်တော်သူခရစ်ယာန်နေနဲ့ဘောနော်မသက်ဆိုင်တဲ့ဒီတခြားသောဘာသာဝင်တွေကိုလုံးဝမဆိုလိုခဲ့ဘူးဒီတမိုင်းတစ်လျှောက်လုံးဟာခရစ်ယာန်ရဲ့တမိုင်းကိုဆိုလိုတာဖြစ်တယ်ခရစ်ယာန်ရဲ့အကြောင်းကိုပြောပြတာဖြစ်တယ်အဲကြောင့်ဒီကြမ်းချက်ကိုတချို့လူတွေကမယုံကြည်တဲ့သူတွေကိုတွားပြောကြတယ်တချို့ဒါတော့ပြောလို့ရပါတယ်ဒါတော့ကိုပေါ်မှာရရှိတဲ့ revelation ပေါ်မူတည်ပြီးတော့ဒါတော့ကျွန်တော်လည်းမဝေဖန်ပါဘူးသို့ပေမဲ့ဒီညမှာယေရှုဖခင်နေပြီးတော့ကျွန်တော်ဒီအလောက်တိကအသင်းတော်ကိုပြောတဲ့အရာကအခုလက်ရှိခရစ်ယာန်တွေကိုပြောတာဖြစ်တယ်ခရစ်ယာန်ရဲ့အသက်တာတော်တော်များများမှာကျွန်တော်ရဲ့စိတ်နှလုံးထဲမှာယေရှုခရစ်တော်မရှိဘူးမကိန်းအောင်ဘူးအဲ့အတွက်ကြောင့်ပဲဒီယေရှုကနေပြီးတော့ခရစ်ယာန်ရဲ့အရောက်စီတိုင်းကိုသူကပြောထားတာဖြစ်ငါတင်လို့ရဲ့တကားစိတ်နှလုံးတကားကိုငါခောက်နေတယ်ဆိုပြီးတော့သူကပြောထားခြင်းဖြစ်တယ်အခုချိန်မှာဆိုတော့ကျွန်တော်မှာဒီခရစ်ယာန်တော်များများကျွန်တော်ရဲ့စိတ်နှလုံးထဲမှာဘာလွှမ်းမိုးလဲငွေရေးကြေးလွှမ်းမိုးတယ်တချို့တော်များများကကျွန်တော်စားဝတ်နေအတွက်ကိုလွှမ်းမိုးတယ်တချို့ကမိသားစုအရေးလွှမ်းမိုးတယ်တချို့ကကိုယ့်ရဲ့ယာထိုးကိုလွှမ်းမိုးတယ်တချို့ကကျွန်တော်ကိုယ့်ရဲ့ဂုံတိတ်ခါကိုဂုံတိတ်ခါနဲ့လွှမ်းမိုးတယ်ဆိုတော့ကျွန်တော်တော်များများကဒီခရစ်ယာန်အသက်တာမှာယေရှုခရစ်တော်ကဒီစိတ်နှလုံးကိုမလွှမ်းမိုးဘဲနဲ့တခြားသောလောကအပိုင်းအရာကကျွန်တော်ရဲ့စိတ်နှလုံးကိုလွှမ်းမိုးနေတဲ့အချိန်မှာယေရှုခရစ်တော်အမြဲတမ်းကျွန်တော်ရဲ့စိတ်နှလုံးတကားကိုပြန်ပြီးတော့ခောက်တာဖြစ်တယ်ဆိုတော့ကိုဒီနေ့ပေါ်ပြတာဖြစ်တယ်ဆိုတော့ကျွန်တော်ဘုရားသခင်ကနေပြီးတော့စိတ်နှလုံးတကားခောက်တဲ့အချိန်မှာအမျိုးမျိုးနဲ့လာခောက်တာဖြစ်တယ်ကျွန်တော်တတိယသေးတယ်အရင်တော့ကကျွန်တော်ငွေကြေးခက်ခဲတဲ့အချိန်ကျတော့ကျွန်တော် company မှာဝင်လုပ်တယ် company မှာဝင်လုပ်ပြီးတော့ကျွန်တော်ခီးသွားလာရေးလုပ်ငန်းမှာလုပ်ရင်းနဲ့ဒီမှာကျွန်တော်ခီးသွားတယ်ဆိုတော့ကျွန်တော်အညာဒေသမှာကျွန်တော်တွားပြီးတော့တောင်တန်းနေပေါ့နော်အရမ်းပဲကျေပြန့်နေတဲ့မြေပြန့်ပြီးတော့ဟိုးတဝေးမှာတောင်တန်းတွေအဲ့ကြားထဲမှာတစ်ပင်လေးတွေကျွန်တော်တွေ့တယ်အရမ်းကိုလှတဲ့စီးစာလေးပေါ့နော်ဒီမြင်ကွင်းလေးကိုကျွန်တော်မြင်တဲ့အချိန်မှာကျွန်တော်စိတ်ထဲမှာပါရှိလာလဲအိုးဒါရီဟာဖန်ဆင်းရှင်ရှိတယ်ဖျားရှိတယ်ဆိုတဲ့အရာကနေပြီးတော့ကျွန်တော်ကိုစိတ်နှလုံးပြန်ပြီးတော့တုထိခဲ့တယ်အိုးဖျားရှိတာပဲကျွန်တော်အရာခတ်သိမ်းကိုဖန်ဆင်းတဲ့ဖျားသူ့ကိုကိုးကွယ်ထိုက်အားကိုးထိုက်တဲ့ဖျားရှိတာပဲဆိုပြီးတော့ကျွန်တော်ရဲ့စိတ်နှလုံးတကားကိုဖျားတခင်လာခောက်လိုက်တာဖြစ်တယ်အဲ့ချိန်မှာကိုကိုပြန်နိုးတယ်အိုးဟုတ်တယ်ကျွန်တော်အဝေးကိုသွားနေပါလားဖျားကိုမယုံကြည်မအားကိုးပဲနဲ့ကို့အတွက်ပဲလောကအတွက်ပဲငွေရှာနေပါလားဆိုပြီးတော့ကျွန်တော်စိတ်နှလုံးတကားကိုလာခောက်တာဖြစ်တယ်ဆိုတော့ဖျားသခင်ကကျွန်တော်အရောက်စီတဲ့ရဲ့စိတ်နှလုံးတကားကိုအမျိုးမျိုးနဲ့လာခောက်တာဖြစ်တယ်တချို့သောလူတွေကသတင်းဒီကျွန်တော်သတင်းပေါ့နော်လောကသတင်းကိုနားထောင်ရင်းနဲ့ဘုရားသခင်ကနေပြီးတော့စိတ်နှလုံးတကားကိုလာခောက်နိုင်တယ်တချို့သောလူတွေအလုတ်ရင်းနဲ့ဘုရားသခင်ကကျွန်တော်ရဲ့စိတ်နှလုံးတကားကိုလာခောက်နိုင်တယ်တချို့သောသူတွေကကျမ်းစာဖတ်ရင်းနဲ့တော်၎င်းတချို့သောသူတွေကဟောပေါ့နော်အမျိုးပေါ့နော်ကျွန်တော်အလုတ်ငန်းလှုပ်ရင်းနဲ့တော်၎င်းဒီနေ့ထိုင်ရင်းနဲ့တော်၎င်းသတင်းနားထောင်ရင်းနဲ့တော်၎င်းဆုတောင်းရင်းနဲ့တော်၎င်းဘုရားသခင်ကျွန်တော်ရဲ့စိတ်နှလုံးတကားကိုခောက်နေတာဖြစ်တယ်ဘာလို့လဲ तू ကကျွန်တော်ရဲ့စိတ်နှလုံးထဲမှာနေခြင်းတယ်အပြည့်အဝဒီနေရာမှာနေပြီးတော့သူနဲ့အတူပျော်မွေ့ပြီးတော့ကျွန်တော်ရဲ့အသက်တာကိုသက်ရှင်စေချင်တာဖြစ်တယ်အဲ့ညမှာကျွန်တော်ဖွင့်တတ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ကျွန်တော်ကနေပြီးတော့သတင်းဖတ်ရင်းနဲ့ဒီလိုဖြစ်နေပါလားယေရှုဘုရားကြွလာဖို့နေပြီဆိုပြီးစိတ်နှလုံးထဲမှာတစ်ခါကျွန်တော်တစ်ကနဲ့ဖြစ်တဲ့အချိန်တွေရှိမယ်အဲ့ဒါကယေရှုဘုရားကတည့်ရဲ့စိတ်နှလုံးတကားကိုခောက်တာဖြစ်တယ်အဲ့လိုမျိုးခောက်တဲ့အချိန်မှာသူ့ကိုဒူးထောက်ပြီးတော့သူ့စီမှာချင်းကပ်လိုက်ပါဆူတောင်းလိုက်ပါယေရှုဘုရားတည့်ရဲ့နှလုံးတကားထဲမှာဝင်ဖို့အတွက်အစဉ်သက်အမြဲတမ်းရှိနေတာဖြစ်တယ်ဒီနေ့ကျမ်းစာထဲမှာရေးတာထားတာဖြစ်တယ်တခါကျရင်တော့အဲ့အချိန်လေးကိုပြဿနာမရှိပါဘူးဆိုပြီးတော့ဆက်ပြီးတော့ဖတ်နေမယ်ဆက်ပြီးတော့အဲ့သတင်းမှာပဲအချိန်ဖြုံးသွားမယ်ဆိုကျွန်တော်ယေရှုခရစ်တော်တကားခောက်တဲ့အရာကိုမသိဘဲနဲ့ကျွန်တော်ညင်းပယ်တာဖြစ်နိုင်တယ်ကျမ်းစာဖတ်နေတဲ့ဘုရားသခင်နေပြီးတော့တင်းရဲ့စိတ်နှလုံးတကားကိုခောက်လိုက်လို့ရှိရင်တကယ်ပဲသူ့ကိုတခါတည်းနဲ့လက်ခံဖို့ရအတွက်ဆူတောင်းလိုက်ပါသူ့ကိုဖိတ်ခေါ်လိုက်ပါသူဟာအမြဲတမ်းကျွန်တော်ရဲ့စိတ်နှလုံးတကားကျွန်တော်ရဲ့နှလုံးထဲမှာနေဖို့ရအတွက်အစဉ်သစ်ဖြစ်နေတယ်ကျွန်တော်ရဲ့တကားရှိမှအမြဲတမ်းနှလုံးတကားရှိမှအမြဲတမ်းရက်နေတာဖြစ်တယ်အားကြောင့်ဒီနေ့ညီကိုမောင်နှမအရောက်စီတိုင်းခရစ်ယာန်တွေကျွန်တော်ခွန်အားပေးခြင်းတယ်ကျွန်တော်ရဲ့စိတ်နှလုံးထဲမှာလောကပိုင်းဆိုင်ရာတွေအများကြီးလွှမ်းမိုးနေလိမ့်မယ်ဒါပေမဲ့တခါကျရင်တော့ဘုရားသခင်သူခုနကျွန်တော်ဖတ်ပထမအချက်မှာကျွန်တော်တွေ့တယ်လို့ပဲသူ့ရဲ့လူတွေကိုတော့အမြဲတမ်းတကားခောက်တယ်သူ့ရဲ့လူတွေသူ့ရဲ့ချစ်တဲ့သားတွေကိုတော့ဆုံးမတတ်တယ်ဒဏ်ခတ်တတ်တာဖြစ်တယ်အားကြောင့်တင်တို့ကိုသူ့ရဲ့ဒဏ်ခတ်ခြင်းအဖြစ်လဲတကားခောက်ရင်ခောက်လိမ့်မယ်
so much happy ဖျားသခင်ကနေပြီးတော့တကားခောက်ရင်ခောက်လိမ့်မယ်ဒါမှမဟုတ်နေရင်တွားရင်လာရင်တွေ့နေရတဲ့ပတ်ဝန်းကျင်တော်၎င်းတွေ့နေရတဲ့ကြမ်းချက်တော်၎င်းလုံနေရတဲ့အလုပ်တော်၎င်းဖက်နေရတဲ့သတင်းအဖြစ်တော်၎င်းသင်ရဲ့နှလုံးတကားကိုခောက်နေမှာဖြစ်တယ်အဲ့ချိန်မှာသူ့ကိုလက်ခံပြီးတော့ကိုယ့်ရဲ့စိတ်နှလုံးထဲမှာနေဖို့ရန်အတွက်လက်ခံလိုက်ပါသူလက်ခံခြင်းအဖြစ်သူဟာကျွန်တော်ရဲ့စိတ်နှလုံးထဲမှာနေပြီးတော့ကျွန်တော်ရဲ့အသက်တာမှာပျော်မွေ့သွားမှာဖြစ်တယ်ကျွန်တော်ရဲ့အသက်တာဟာလည်းဆက်လက်ပြီးတော့ပြောင်းလဲသွားမယ်ပျော်ရွှင်ခြင်းသက်တာနဲ့ရရှိမှာဖြစ်တယ်အားကြောင့်ဒီနေ့အရောက်စီတန်းကိုခွန်အားပေးခြင်းနဲ့ဘုရားသခင်ကနေပြီးတော့ဒီတို့ကိုဆုံးမခြင်းအဖြစ်တော်ဒဏ်ခတ်ခြင်းဒီတို့အသက်တာမှာရောက်ရှိတဲ့ချိန်မှာနောင်တရပါဘုရားသခင်ဘက်မှာတိုးဝင်ပါသင်တို့ရဲ့ပတ်ဝန်းကျင်တွေ့နေရတဲ့တည်တွေ့နေရတဲ့ပတ်ဝန်းကျင်မြင်နေရတဲ့အရာနေပြီးတော့ဘုရားသခင်တည်းရဲ့စိတ်နှလုံးတကားကိုခောက်တာနဲ့တပြည့်အဲ့နေရာမှာပဲဘုရားသခင်ကိုခေါ်ဖိတ်လိုက်ပါဘုရားသခင်ကိုလက်ခံလိုက်ပါဘုရားသခင်ကိုတည်းရဲ့စိတ်နှလုံးထဲမှာအသက်ရှင်စေလိုက်ပါဂျေဆုခိုင်းပါတည်းရဲ့အသက်တာကိုစိုးမိုးခိုင်းလိုက်ပါဘုရားသခင်ရဲ့နိုင်ငံတော်မှာကျွန်ဝင်စားနိုင်မှာဖြစ်တယ်ဘုရားသခင်ဘုန်းတော်ဟာကျွန်ရဲ့တက်တာအဖြစ်ထင်ရှားနိုင်မှာဖြစ်တယ်အားကြောင့်ဒီနေ့အရောက်စီတောင်ခွန်အားပေးခြင်းနဲ့ဘုရားသခင်တကားခောက်တဲ့တင်းရဲ့နှလုံးတကားကိုခောက်တဲ့အချိန်မှာဖွင့်တော်သူဖြစ်နိုင်ဖို့အတွက်အရောက်စီတောင်ယေရှုဖျားကောင်းကြီးပေးပါစေတင်းရဲ့အသက်တာမှာဘုရားသခင်ယေရှုခရစ်တော်အုပ်ဆိုးတဲ့အသက်တာဖြစ်နိုင်ဖို့အတွက်အရောက်စီတောင်ကိုယေရှုဖျားကောင်းကြီးနဲ့ချပေးပါစေကျေးဇူးတင်ပါတယ်